အားလုံးပဲမင်္ဂလာပါ Computing for Everyone Channel မှာကြိုဆိုပါတယ်ကျွန်တော်ဒီနေ့မှာဘာသင်ကြားပေးမလဲဆိုတော့ကွန်ပျူတာမှာ System Restore Point သတ်မှတ်ပုံအကြောင်းကိုသင်ကြားပေးမှာဖြစ်ပါတယ်ကျွန်တော်တို့ကွန်ပျူတာမှာ System Restore Point သတ်မှတ်ထားခြင်းအပြင်ကြိုးကျစုအများကြီးရှိပါတယ်နော်အဲ့ဒါဆိုတော့ System Restore Point ကိုသတ်မှတ်ဖို့အတွက်ကတော့ system restore point ရှိတဲ့နေရာကိုသွားရမှာဖြစ်ပါတယ်။သူကတော့ဘယ်မှာရှိတာလဲဆိုတော့ control panel ထဲမှာရှိတာဖြစ်ပါတယ်။အဲ့ဒါဆိုတော့ control panel ကိုကျွန်တော်တို့သွားပြီးတော့ရှာရင်လည်းရတယ်။ဒါမှမဟုတ်အလွယ်တကူနီးဒီမှာ search box မှာကျွန်တော်တို့က system system restore လို့ရိုက်လိုက်ရင် restore restore လို့ရိုက်လိုက်ပါတော့။ system restore လို့ရိုက်လိုက်လို့ရှိရင်မှာကြာလာပါတယ် create a restore point ဆိုပြီးတော့ကြာလာပါတယ်အဲ့ဒါ control panel ထဲမှာရှိပါတယ်เนาะ control panel ထဲကသွားရှင်းနေရတယ်ကျွန်တော်တို့က system restore point system restore လို့ရိုက်လိုက်တာနဲ့ဒီမှာကြာလာတယ်သူ့ကိုနှိပ်လိုက်ပါဒီမှာ box လေးကြာလာပြီပေါ့နော် system property ဆိုတဲ့ box ကြာလာပြီအဲ့ဒီ box မှာမှကျွန်တော်တို့ကဒီ system protection ဆိုတဲ့ tab ပေါ့နော်အဲ့ဒီမှာကျွန်တော်တို့က protection setting မှာဒီ windows c on ဖြစ်နေရမယ်ပေါ့နော်ကျွန်တော်တို့ on ဖြစ်နေရမယ်အကေ off ဖြစ်နေတယ်ဆိုလို့ရှိရင် on ပေးလို့လိုပါတယ်ဘလို့ on လဲဆိုလို့ရှိရင်တော့ဒီမှာ configure ဆိုတာရှိပါတယ်နော် configure လေးကိုနှိပ်လိုက်ပါအကေတစ်ခါတည်းရမှာကျွန်တော်တို့ကဒီ disable ဖြစ်နေတယ်ဆိုလို့ရှိရင်တော့ဒီနေရာမှာ on ဖြစ်နေမှာပေါ့နော် off ဖြစ်နေမှာပေါ့နော် sorry off ဖြစ်နေမှာကျွန်တော်ပြောင်းပြပါမယ်နော် apply yes ဒီမှာ off ဖြစ်သွားပြီနော်အဲ့လိုအခြေအနေမျိုးမှာကျွန်တော်တို့ကဒီ configure ကိုနှိပ်ပြီးတော့ turn on ဆိုတာနှိပ်ပေးရမှာပေါ့နော် on ပေးထားရမယ်ဟုတ်ပြီဒါဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့ကဒီ usage ပေါ့နော် display ကဘယ်လောက်သုံးမလဲအဲဒီနေရာမှာ recommend လုပ်ရှင်တာကတော့ display ကတော့ကျွန်တော်တို့က10ထဲမှာပေါ်ပါစေနဲ့နော် 10 ဒါ recommend site ဖြစ်ပါတယ်ကဲဒီနေရာမှာကျွန်တော်အဲ file လို့သတ်မှတ်လိုက်မယ် okay နော်ပြီးလို့ရှိရင်တော့ကျွန်တော်တို့က apply လို့နှိပ်လိုက်ပါပြီးလို့ရှိရင် okay လို့နှိပ်လိုက်ပါဒါဆိုလို့ရှိရင်ဒါ on လာပြီးသားဖြစ်နေပြီပေါ့နော် on လာပြီးသားဖြစ်နေပြီကျွန်တော်တို့ကနေပြီးတော့သတ်မှတ်တော့မယ်ဆိုရင်ဒီမှာ create ဆိုတာရှိပါတယ် create a restore point right now for the drive that have system protection down system protection down လောက်ထားတဲ့အချိန်ဒီမှာ restore point ကိုသတ်မှတ်ပါဆိုတော့ create ကိုနှိပ်လိုက်မယ်ဒီနေရာမှာနာမည်ပေးခိုင်းပါတယ် type description ဆိုတာ give the name လို့ပြောတာ ਨੇ အတူတူပါပဲဟုတ်ပါပြီအဲ့လိုဆိုတဲ့အခါကျတော့အဲလွယ်တကူပဲပေးလိုက်ပါမယ် restore restore system restore ခုလာက august လာဆိုတော့ august system restore august pin create ကိုနှိပ်လိုက်ပါနော် create ကိုနှိပ်လိုက်ပါ This will take a couple minutes ပေါ့နော်ကျွန်တော်တို့အချိန်နှိမ့်ငယ်လေးကြာပါလိမ့်မယ် please be patient ပြီးသွားပါပြီ close okay ဒါဆိုလို့ရှိရင် system restore point သတ်မှတ်ပြီးသွားပြီဖြစ်ပါတယ်အကယ်၍ကိုယ့်ကွန်ပျူတာကဒီလိုအသုံးပြုနေတဲ့တခါတည်းရမှာကိုယ့်ကွန်ပျူတာရမ်ကိုသုံးလို့မကောင်းတော့ဘူးရမ်ကိုလေးလံလာတဲ့အခြေအနေဖြစ်တယ်အဲ့လိုခါမျိုးမှာကျွန်တော်တို့ကဒီနှစ်ဒီရက်ဒီအချိန်ပေါ့နော်ဒီဒီလပိုင်း2ရက်2020တုန်းကလို့အခုလိုမျိုးပေါ်ပါပါကွန်ပျူတာရှင်တွေမျိုးကိုပြန်လို့ရှင်နေဆိုလို့ရှိရင်ဒီကိုလာပြီးတော့ဒီမှာ system restore ဆိုတာရှိပါတယ် system restore ကိုနှိပ်ပြီးတော့ကျွန်တော်တို့ကပြန်လဲ reboot လုပ်လို့ရပါတယ်ဒီ system restore ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်ဒီမှာသူကပြောပါတယ် restore system file and setting လို့ပြောပါတယ်နော်သိချာပြီဆိုလို့ရှိရင် next ကိုနှိပ်ရပါမယ်ဒီမှာကိုတက်မှတ်ခဲ့တဲ့ date အချိန်နာမည်ဒီမှာရှိပါတယ်သူ့ကိုအမှန်ရှိသူ့ကို mouse link နဲ့တစ်ချက်ထောက်ပြီးရွေးပေးရပါမယ်ပြီးရင် next ကိုနှိပ်ရပါမယ်နော် next ကိုနှိပ်ပြီးလို့ရှိရင်တော့ဒါကို computer လုံးဝသုံးလို့မကောင်းတော့ဘူးသုံးလို့မကောင်းတော့ဘူးဆိုတဲ့အခါမှာကျွန်တော်တို့ကဒီအချိန်တွေကိုဒီပေါင်းတဲ့အချိန်တွေကိုပြန်ပြီးလို့ခြင်းတဲ့အခါမှာသုံးတာပေါ့နော် finish လို့နှိပ်လိုက်လို့ရှိရင်ဒါရပါပြီနော် finish လို့နှိပ်လိုက်ရပါပြီเนาะဒီမှာအတိပေးပါတယ် once started system restore cannot be interrupted do you want to continue လုပ်ပြီးပြီဆိုရင်နောက်ပြန်ဆုတ်လို့မရတော့ပါဘူးသိချာပါသလားမေးတယ်အကေကိုက
ပြန်ယူမယ်သိချင် yes ပေါ့နော်ကျွန်တော်မှတော့မလုပ်သေးတာမလုပ်သေးပါဘူးကျွန်တော်ကွန်ပျူတာအကောင်ကြီးပါเนาะအဲဒါကြောင့်မလို့ကျွန်တော် no ကိုပဲနှိပ်လိုက်မယ်ဟုတ်ပါပြီဒါကတော့ system restore သတ်မှတ်ပုံသတ်မှတ်နည်းနဲ့ပြန်ယူပုံပြန်ယူနည်းဖြစ်ပါတယ် system restore သတ်မှတ်ထားခြင်းအပြင်ကိုယ့်ရဲ့ကွန်ပျူတာကိုရခင်ကောင်းမွန်တဲ့အချိန်လုံးကလို့ပြန်လည်ပြီးတော့ရယူနိုင်မှာဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုတဲ့အခါကျတော့ဒါဆိုရင် system restore သတ်မှတ်ပြီးသွားပြီပေါ့နော် okay နဲ့ထွက်လိုက်နောက်တစ်ခုကကျွန်တော်တို့တစ်ခါတည်းရမှာကွန်ပျူတာကနေပြီးတော့ automatic repair ဆိုပြီးတော့ error ပေါ်တတ်တယ်ပေါ့နော်အဲ့လိုခါမျိုးမှာဆိုလို့ရှိရင်လည်း तू က button နှစ်ခုပဲရှိတယ်အောက်မှာ restart ရယ်အဲ advanced setting ရယ်ဆိုပြီးရှိတယ်အဲ့ဒီခါမှာကျွန်တော်တို့က advanced setting ကိုရွေးပေးရတယ် advanced setting ကိုရွေးလိုက်လို့ရှိရင်အဲ့ဒီမှာ option 6ခုကြာလာတယ်နော်နာမည်တွေကတော့တစ်ခုနဲ့တစ်ခုတူမှာမဟုတ်ဘူးဒါပေမဲ့အများအပြင်တူလာတော့အဲ့ဒီမှာ system restore point ဆိုပြီးတော့ပါတယ်ပြန်ပြောပါမယ်ကျွန်တော်တို့ကာနီယံမှာ automatic repair ဆိုတဲ့ error တက်တဲ့အခါမှာကျွန်တော်တို့က restart ဆိုတဲ့ button ရဲ့ advanced setting ဆိုတဲ့ button နှစ်ခုပဲပါအဲ့ခါမှာ advanced setting ပေါ့နော် advanced setting advanced option ကိုရွေးလိုက်တဲ့အခါမှာကျွန်တော်တို့အဲ့ဒီမှာဖြည့်ရှင်းနည်းတွေအများကြီးနေရာမှာကျွန်တော်တို့ restore ဆိုတာရှိပါတယ် system restore ဆိုတာရှိပါတယ်သူ့ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီလိုမျိုးသတ်မှတ်ထားတဲ့ system restore point သတ်မှတ်ထားတဲ့ computer ဆိုရင်အဲ့ဒီ system restore ကိုနှိပ်လိုက်ခြင်းအပြင်ကိုယ့်ရဲ့ computer အဲ့ဒီလိုမျိုး automatic repair လူပင်ပတ်နေတာကနေကျွန်တော်တို့ပြန်လည်ဖြည့်ရှင်းနိုင်မှာဖြစ်ပါတယ်ကျွန်တော်တို့ computer window ပြန်တက်လာမှာဖြစ်ပါတယ်ဒါ automatic repair ကိုဖြည့်ရှင်းတဲ့နည်းတွေကတော့အများကြီးဖြစ်ရှိပါတယ်ဒါကတော့ system restore နဲ့ပတ်သက်ပြီးအသုံးပြုလို့ရရတဲ့နည်းလမ်းကိုပြောပြပေးတာဖြစ်ပါတယ် automatic repair ကိုဖြည့်ရှင်းတဲ့နည်းလမ်းအကြောင်းအရာတွေကိုတော့နောက်ပိုင်းမှာအလင်းရင်သိရင်သင်တယ်လို့ပြောပြသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်